ဝိင္ဂိတာသံယုတ်တေပနာဥသောသတုဋ္ဌံသင်္ကိတံအာနန္ဒသုတံဘဂဝတာကထကံအရဘအာနန္ဒသုတံကထကံအရဘကိတမေဝတုသမေကေနတထင်္စဗာတိတံအဝတိယဗန္တိအာယသမန္တံဝင္ကိသတိရံအာရဘအာယသမတာအာနန္ဒတိရိနာဓမ္မဗန္ဒာကာရိကေနဗာတိတံအာယသမဗန္တိဝင္ကိသောအာယသမန္တံအာနန္ဒံဂာဒာယဣဇဗာတိကာမရာဂိနဒေရှာမိစိတ်တံမိပရိဒေရတိဘာဓုနိဗ္ဗာပဏံမြူ၏အနုကမ္ပါယဂေါတမာတိသာသမိန်ဗန္တိဝတုသမေဂိညာယဝိပရိယေသာစိတ်တံတေပရိဒေရတိနိမိတံပရိဝဇေဟိသူဗံရာဟုပတံဟိတံသင်္ခာရေပရတောပတ္တဒုက္ခတောမာသအတ္တတောနိဗ္ဗာပိဟိမာရာကံမာတေရှိတောပုဏ္ဏပုဏ္ဏအာတုပါယစိတ်တံဘာဝေဟိဧကကံသူသမာဟိတံတတိကာယကတာတရားထုနိဗ္ဗိဒာဘဟုလောဘဝအာနိမိတ်တင်စဘာဝေဟိမာနာနုတယမုဇ္ဇဟတတောမာနာပိသမယာဥပတံတောစရိတတိတိဧဝံခောဗန္တိအာယသမတာအာနန္ဒထေရိနဓမ္မဗန္ဒာကာရိကေနဗာတိတံဘုံတော်၆ပါးနှင့်ပြည့်စုံတော်မူသောသာဝေညုမြတ်စွာဘုရားသခင်သည်ဝင္ကိတသံယုံ၌လေးချိန်မြောက်သင်္ခါရဏတိရထသောအာနန္ဒသုံးမြည်သောတရားဒေသနာကိုဘယ်ရတိတဏ္ဍဤဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သောသောအထုပ္ပတိကြောင့်ဘယ်မြည်သောပုဂ္ဂိုလ်ကဘယ်သောသောအချင်းရာအချင်းဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိပြေရဝေဝင္ကိသမတိကိုအကြောင်းပြု၍တရားဗန္ဓာသူဖြစ်တော်မူသောရှင်အာနန္ဒမတိသူများဟောကြားအပ်ခဲ့ပါသည်ရှင်အာနန္ဒမတိသူများသည်သာဝေညုမြတ်စွာဘုရားသာဝတိပြေ၌တည်င်းသုံးနေတော်မူသောအခါရှင်အာနန္ဒမတိသူများသည်ရှင်ဝင္ကိသမတိများကိုနောက်လည်းယဟံပြု၍သာဝတိပြည့်အတွန်းသို့ဆွမ်းခံကြွတော်မူခဲ့ပါသည်သာဝတိပြည့်အတွန်းမင်းဤနန္ဒောတို့ကြွားရောက်တော်မူလာသောအခါမြတ်စွာသောအမျိုးသမီးတို့သည်ရှင်အာနန္ဒမတိသူများအားဘုကြီးဝုငယ်ပြုခြင်းရလေခခြင်းသတိဖြင့်ပြုစုကြပါသည်ထိုအခါရှင်ဝင္ကိသသတင်းငယ်မြဖြစ်ရှာသောယဟံငယ်ဖုယံသာသနာတော်ဝယ်မမွေ့လျောမပြောပိုက်ခြင်းဖြစ်ခဲ့ပါသည်အာယုငါဘာကမဂုံတရားတို့၌တဆွင့်ခြင်းသည်ဟူသောယာကတရားသည်ရှင်ဝင္ကိသဤသန္တာ၌ဖြစ်ပွားသောကုသိုလ်စိတ်တို့ကိုဖြစ်စီလျက်ရှိပါပေသည်သောကသရာပပစီတာကုလဗုဒ္ဓအမျိုးကောင်းသာဆင်းရဲဖြစ်ပါသောအရှင်ဝင္ကိသမအရှင်သူမြတ်သည်မိမိတဏ္ဍာ၌ဖြစ်ပွားသောမမွေ့လျောခြင်းအနဗိရတိတရားကိုပွဲဝှက်၍မထားဘဲအရှင်အာနန္ဒမတိသူမြတ်အားကမ္မရာဂိနဒေရှာမိစိတ်တမေပရိဒေရတိသာဓုနိဗ္ဗာပဏံပြု၏အနုကမ္ပါယဂေါတမဟု၍ဂေါတမအနွယ်ဘွားဟောရှင်အာနန္ဒမထေရသူမြတ်ဗျာတပည့်တော်ကိုကာမရာဂတိဟုသောလောင်မီသည်တညင်းကြီးတပြောင်ပြောင်တောက်လောင်းအပ်ပါ၏ဗျာ
တပြိတော်ဤစိတ်သံဓမ္မစဉ်ကိုကာမရာဂတိဟူသောမိသည်တညီညီတပြောင်းပြောင်းအကျွန်းလောင်၍နေပါသည်ဖျာဘောဓမ္မနွယ်ဘွားရှင်အာနန္ဒမထေသူမြတ်ဖျာတပြိတော်တောင်းပန်လျောက်ထားပါသည်မေတ္တာရှိသာသနာဒီကိုအကြောင်းပြု၍ရာဂငြိမ်းချမ်းကောင်းမြတ်သောတရားစကားကိုဟောကြားတော်မူပါဘုရားဟုလျှောက်ထားတောင်းပန်ခဲ့ပါသည်ဒုက္ခရှင်အနန္တမထေရသူများကသိညာယဝိပရိယေသစိတ်တံဒီပရိဒေရှတိနိမိတံပရိဝစီဟိသူပံရာဂုပသဟိတံငါရှင်ဒါငါရှင်ဝင်ကိသသိဉ္ဤတန်တံဝေသိညာဤဖောက်ပြမှုသိညာဝိပန်လာသတရားကြောင့်သိဉ္ဤစိတ်ကိုရာဂမိသည်တညီညီတပြောင်းပြောင်းတောက်လောင်အပ်ခဲ့ပါသည်ဒါကဖြစ်ကြောင်းမကောင်းသောဥပေဖြစ်သည့်တင့်တယ်သည်ဖွဲရသည်မင်္ဂလာရှိသည်ထူဤဆွဲချိတ်သုဘနမိတ်ကိုစိတ်အောင်သုံးအောင်မသိင်ပယ်ရှားပါလေသင်္ခာရေပရတောပသဒုက္ခတောမာသအတ္တတောနိဗ္ဗာန်ပိဟိမဟာရကံမာတေရှိထောပုဏ္ဏပုဏ္ဏငါရှင်ဝင်ကိသဣဇန္တဗဟိတနဝသောတန်တံဝေထင်ရှားရှိသောယုံနံဓမ္မသင်္ခါရတို့ကိုခဏအတွင်ဖြစ်၍ခဏအတွင်ပြတ်တတ်သောကြောင့်အနိစ္စဟု၍၎င်းဖြစ်ခြင်းပြခြင်းတို့ဖြင့်အဖန်မှနှိမ့်စေအသောကြောင့်ဒုက္ခဟူ၍၎င်းခိုင်မာသောအနစ်သာရမရှိသောကြောင့်အနတ္တဟူ၍၎င်းဝိပဒနာဉာဏ်ဖြင့်အဖန်ပန်ရှုပါလေဤသို့အပြီးသောအနိစ္စဒုက္ခအနတ္တဝိပဒနာဉာဏ်ဖြင့်ကာမရာဂတိဟူသောညီညီပြောင်ပြောင်တောက်လောင်သောမိကိုနှိမ့်သပါလေအဖံမံအထထာငါရှင်ဤသန္တံဝေဤကာမရာဂမိကိုမလောင်ပါစေလင့်အတုပါယစိတ်တံဘာဝေဤဧကကံသုတမဟိတံတတိကာယကတာတယထုနိဗ္ဗိဒာဘဟုလောဘဝငါရှင်ဝင်ကိတာဥပ္ပစာရသမာဓိဖြင့်တခုသောအာယုံရှိသောအပ္ပနာသမာဓိဖြင့်လွန်စွာလီတည်ကြည်ပြီသောဒုဒိန်သာကာရအတုပါနှင့်ရှင်သောဇန်စိတ်ကိုမနေမနငါရှင်ပွားပါလေငါရှင်ဤတတိတရားသည်ဒုဒိန်သာကာရတိဟုသောဤကိုယ်ကာယအတွင်း၌သာတည်သည်ဖြစ်ပါစေဤသို့သမာဓိသာသနာကိုထူထောင်၍ပြည်လတ်သောအခါအာနိမိတ်တင်စာဘာဝေဟိမာနာနုတယမုဇ္ဇာတတောမာနာဘိသမယာဥပတံသောစရိတ်တိနေသနမိတ်ဒုက္ခနမိတ်အတ္တနမိတ်တို့ကင်းစိတ်သောကြောင့်အနိမိတ်တအမည်ရသောအနေသဝိပဒနာဒုက္ခဝိပဒနာအနတ္တဝိပဒနာတို့ကိုလေငါရှင်သည်မနေမနာပွားများအားထုတ်ပါလေအရဟတမေတိုင်ရောက်အောင်ပင်လေအနိစ္စဒုက္ခအနတ္တဝိပဒနာပွားများခြင်းဖြင့်မာနာနုတယကိုအမြစ်ပါမကြံတွန်းလှန်ပဲဖြောက်ပါလေသို့သောအရဟတမေဖြင့်မာနာနုတယကိုအမြစ်ပါမကြံတွန်းလှန်ပဲသတ်နိုင်လက်သေးရှိသောကိလေသာခတ်သိဒုက္ခခတ်သိငြိမ်းသည်ဖြစ်၍ငါရှင်သည်နေရပါလိမ့်မည်ဟုလျောက်သောအပြည့်သောရှင်ဝင်ကိသသန္တံဝေလောဘသိဖြစ်ပွားသောအထုပ္ပကြောင့်အာနန္ဒမထေရသူမြတ်သည်အရဟတဘောအထောတသည်ဤအာနန္ဒသုတ်တံဒေသနာတော်မြတ်ကိုစိတ်ဖြာခွဲကြဟောကြားအပ်ခဲ့ပါသည်